ဖေတာဒီနေမောင်ထုံးနဲ့ရွာပြေမှာဘောလုံးကန်ကိုချိန်ရတယ်ဒါတက်ကန့်မယ်နော် ငါတော့ဒီနေ့ဆောင်းနေပြီဒီနေ့တော့မဆောင်းနဲ့တော့လေလိမ္မာပါလေကွာ ဘာမှဖြစ်ပါဘူးဖေရဲ့ခဏလောက်ပါပဲအရန်တော့မကြစေရပါဘူး ဒီကောင်လေးတော့ခတ်ပြီကွာအေးတော့ဒါမဲ့လမ်းတစ်ဖက်တင်းကြနေတော့ဝင်မဆောင်းနဲ့နော်ဘူးမချောင်းခင်ပြန်လာခဲ့ အဖေစကားမဆုံးခင်ကျွန်တော်ဘောလုံးကန်ပြီးလေကွင်းစီသို့ပြေးသွားခဲ့တယ်မောင်ထုံးကအရင်ရောက်နှိပ်ပြီးကျွန်တော်ကိုစောင့်နေတော့မှတေးချပါတယ်လေကွင်းကျင်နာရောက်တော့ထင်းတဲ့အတိုင်းမောင်ထုံးကစောင့်နေတယ် မင်းတော့ကြားလိုက်လားငါဒီမှာစောင့်နေတာကြာပြီကွာ sorry ကွာငါအဖေကစိတ်ပူတက်တာမင်းသိတဲ့အတိုင်းပဲငါအဖေကိုတေချာဂရိပေးပြီးထွက်လာခဲ့ရတာ ဟုတ်ပါပြီကွာလာဆော့ကြမယ်ငါဒီနေ့မင်းကိုနိုင်စီရမယ်ကွာ ဒီလိုနဲ့ကျွန်တော်တို့ဘောလုံးကစားခဲ့ကြတယ်ကျွန်တော်နဲ့မောင်ထွန်းဘောလုံးကစားရင်နေဝင်ချင်းရောက်သွားတာကိုပင်သတိမထားမိလိုက်ပါကျွန်တော်ဘောလုံးကိုအားနဲ့အပြင်းကန်လိုက်တဲ့အချိန်မှာဘောလုံးကမောင်ထွန်းကိုကျော်ပြီးလမ်းတစ်ဖက်ကတင်းချိုင်းထဲကိုလှိမ့်ဝင်သွားတယ် ဟာငါမကောက်ရဘူးနော်မင်းကန်လိုက်တာမင်းတော့ကောက် အေးပါကွာငါတကောက်မယ်ကျွန်တော်လည်းအမြန်ပြေးသွားခဲ့တယ်တင်းချိုင်းထဲဝင်လိုက်တဲ့အချိန်မှာဒီထုကချက်ချင်းပြောင်းလဲသွားတယ်အေးစိတ်တဲ့လေကအရေးပြားထဲကိုတိုးဝင်လာတယ်ဘောလုံးကအုတ်ဂူဘေးတစ်ခုမှာကျနေတယ်ကျွန်တော်လည်းဘောလုံးကိုတက်ကောက်ရင်အုတ်ဂူဘောကဓာတ်ပုံကိုကြည့်ပြီးတော့အသက်ငယ်ငယ်ကလေးလေးတယောက်ပုံကိုတွေ့လိုက်ရတယ်ဘာကြောင့်လဲမသိဘူးကျွန်တော်အသက်ရှူတန်၍ညံလာတယ်အဲ့ဒီအချိန်မှာနောက်ကနေကျွန်တော်နားကိုတိုးလာတဲ့ခြေတံကိုကြားလိုက်ရတယ်ကျွန်တော်လှည့်ကြည့်လိုက်တော့အနောက်မှာဓာတ်ပုံတဲကကလေးလေးကအသက်ရှင်နေတယ်လို့မျိုးရက်နေတယ်အဖြူအောင်ရှက်အိတ်ကြီးမျက်နှာဖြူဖြောဖြောနဲ့မျက်လုံးတွေကအေးဆက်လွန်တယ်ကျွန်တော်နောက်ဆုတ်သွားတယ်ကြောက်လွန်လို့ကိုယ်နှလုံးခုန်တန်းကိုပြန်ကြားနေရတယ် ငါလည်းဘောလုံးကစားချင်တယ်ငါတို့တူတူကစားကြမယ် မင်းလည်းမကစားနိုင်ဘူးမင်းအတီးပြီးသားကြီးကျွန်တော်အော်ပြောပြီးဘာမှမစင်စားပဲတင်းချိုင်းအပြင်ရောက်အောင်အမြန်ပြေးထွက်ခဲ့တယ်ဒါပေမဲ့ဘလို့ပြေးအပြင်ကိုမရောက်ပဲအခုကြားထဲမှာပဲပိတ်မိပြီးလမ်းပြောင်းနေသလိုဖြစ်နေတယ်ကျွန်တော်မောလို့ခဏရက်လိုက်တဲ့အချိန်အနောက်ကအတန်ခတ်တူလေးတစ်ခုကြားလာတယ် မင်းကတေးပြီးသွားပြီလေခုနကပဲကားတိုက်ပြီးတေးသွားတာအခုငါတို့ကဘွားတူတွေဖြစ်နေပြီ ကျွန်တော်စိတ်တွေရှုပ်ထွေးသွားတယ်အဲ့ဒီစကားနဲ့အတူကျွန်တော်ခေါင်းထဲမှာရုတ်တရက်မြင်ကွင်းတွေပေါ်လာတယ်ကျွန်တော်အရာအားလုံးမှတ်မိသွားတယ်လမ်းမပေါ်မှာအသက်မရှိတော့တဲ့ကျွန်တော်ခန္ဓာကိုယ်မောင်ထွန်းကလဲကျနေတဲ့ကျွန်တော်ခန္ဓာကိုယ်ကိုရှိပြီးငိုနေတယ်ဖေးစကားနားမထောင်မိလို့နောက်နာရခဲ့တဲ့အချိန်ဟာအရန်ကိုနောက်ကျသွားခဲ့ပြီခုဆိုကျွန်တော်တင်ချိုင်းထဲမှာထာဝရပိတ်မိနေခဲ့ပြီ